จายบวยดีกะโหนักสติยะนี่เปลี่ยนซะเมลูโดจาเดโหดีได้บ่เนาะกูบอกกูบายเทรนนี่บ่เนาะโหอะตีนไล่จนเราเทรนนี่ไปไม่หลุดดีตรุจำมายีวินีฐานะเยหญ่นช้าแจยาบ่ไอ้ตอนดีกูบายเทรนนี่เล่ดิหลุดผิดเด้บ่โหไอ้มานี่တော့ดีดีอ่ะกูเตียวเนี่ยบ่เวโหตุนะควยมาเทรนนี่ตั้วหลุดเด้ဒီမနက်ပိုင်းနေဆိုလို့ရှိရင်ဟိုကံပေါင်းလို့ပါတို့ရန်နေဟိုသွားတယ်ဗောနော်သွားပြီးတော့ဒီထထပြေးတယ်ဗောဟုတ်ကဲ့တင်းရလူတွေနဲ့ပြောပြတယ်နောက်ဟိုဟိုတင်းငွေနေဗောနော်တင်းငွေပိတ်ရက်တွေဆိုလို့ရှိရင်ဖူဆယ်ဗောဖူဆယ်သွားသွားအများတန်းကစားတယ်ဗောနေ့အဲတင်းငွေအပတ်တိုင်းဖူဆယ်သွားသွားကစားပြဘယ်လိုမျိုးလေးတွေရှိလဲဆိုတော့ဟိုတချို့တွေကြတော့ဟိုဘယ်လိုပြောမလဲဒီလိုကာလမှာဗောနော်တချို့ကြတော့လဲဟိုရန်နေတချို့ကြတော့လဲဒီလိုမျိုးနားတဲ့လူတွေလည်းရှိတယ်ဟိုတယောက်တည်းလှုပ်တဲ့ပြဿနာကြတော့နည်းနည်းဟိုပြင်းတာပေါ့နော်ပြင်းတဲ့စိတ်လေးတော့ရှိတာပေါ့ဟို training မှာဆိုနီးပြဆရာဒါလှုပ်ရမယ်ဆိုလို့ချင်းအပြည့်ဝလှုပ်လိုက်တာပဲတယောက်တည်းလှုပ်ရတဲ့ဟာကြတော့ဟိုဟိုပြင်းတော့ဟိုအပြည့်ဝတိတ်လှုပ်မလှုပ်ချင်ဘူးဒါပေမဲ့ကိုအသိစိတ်တတ်တဲ့ကိုပေါ့နော်လှုပ်ရမယ်ဆိုတဲ့စိတ်လေးရှိတော့တော့ဖြစ်အောင်တော့လှုပ်တယ်ပေါ့အဲ့လိုမျိုးလေးတော့ရှိတယ်ဟုတ်အခုလောလောဆယ်ဟိုတရဝင်ပေါ့နော်တရဝင်ထုတ်ပြန်လာတာတော့ကျွန်တော်16ရက်နေ့စမယ်16ရက်နေ့စမယ်ကွင်းပိတ်ပဲပေါ့နော်ဟို21ရက်နေ့ကျွန်တော်တို့စကိုင်းပွဲကတော့21ရက်နေ့စမယ်ဒါပေမဲ့ဟိုအဓိကဟိုလူစုလူဝေးပေးမလုပ်သေးတဲ့အတွက်ဟိုအသင်းလိုက် training စင်းမို့ကျွန်တော်တို့ကွင်းနေမချပေးသေးဘူးအဲ့လိုမျိုးလေးတွေတော့ရှိတယ်ဒါပေမဲ့လည်းဟိုသူတို့ဘောလုံးဖွဲချုပ်ကအခုတရဝင်းတတ်မှတ်ထားတာတော့ဟိုပွဲစဉ်တရားတွေပေါ့နော်16ရက်နေ့16ရက်နေ့ပြန်စမယ်လို့တော့ဟုတ်သိကြရတယ်ပေါ့ဒီ16ရက်နေ့ကိုပြိုင်ပွဲပြန်စမယ်သူတို့ပွဲစဉ်တရားထွက်ပြီပေါ့ဒီဇူလိုင်16ပေါ့နော်အဓိကတော့ဟိုကိုဟို professional ဖြစ်တဲ့အတွက်ပေါ့နော်ဟိုကို fitness ကိုကိုအကောင်းဆုံးထိန်းထားနိုင်ရမယ်။နောက်ဟိုဒီပြိုင်ပွဲစတော့မယ်ဆိုတာသိနေတဲ့အတွက်ကိုဘက်ကအကောင်းဆုံးပေါ့နော်အကောင်းဆုံးပြင်ဆင်ရမယ်ပေါ့။အဲ့လိုမျိုးလေးတော့ရှိပါတယ်။တချို့အသင်းတွေဆိုရင်တော့ဟိုကိုပိုင်ကွင်းရှိတဲ့အသင်းတွေဆိုရင်တော့ training စင်းနေပေါ့နော်။ဥမာဟိုရန်ကုန် United လိုကွင်းမျိုးပေါ့။အသင်းမျိုးပေါ့။သူတို့ဆိုရင်ဟိုကိုပိုင်ကွင်းရှိတယ်။အဲ့ကျမ်းမာရေးဝန်ကြီးဌာနချပေးထားတဲ့ညွှန်ကြားချက်အတိုင်းပေါ့နော်။အဲ့လိုမျိုးဟိုစစ်စစ်မှုခံယူတယ်ပြီးတော့ training စင်းနေတယ်အဲ့လိုမျိုးလေးတော့ရှိတယ်ပေါ့တချို့အသင်းတွေဆိုလဲဟို5ယောက်တစ်ဖွဲ့5ယောက်တစ်ဖွဲ့အဲ့လိုမျိုးလေးပေါ့နော် training စင်းနေတယ်လို့အဲ့လိုမျိုးလေးတော့သိရတယ်ပေါ့အသင်းလိုက်ပေါ့နော်အသင်းလိုက်စင်းနေတဲ့အသင်းတွေကြတော့ဒီရန်ကုန် United ပေါ့ကျွန်တော်တို့သိရသလားပေါ့ရန်ကုန် United လို့အသင်းမျိုးကြတော့ဒီစစ်စစ်မှုခံယူတယ်ပေါ့နော်အဲ့လိုမျိုးပုံလေးတွေ Facebook မှာတက်လာတာလေးတွေ့ရတယ်ဟိုကျွန်တော်တို့ကြတော့လောလောဆယ်ဟိုအသင်းလိုက်ကြီးမစင်းသေးဘူးဆိုတော့ပြိုင်ပွဲစမယ်ဆိုလို့ရှိရင်တော့ဟိုနည်းနည်းများတော့အဲ့လိုမျိုးစစ်စစ်မှုခံယူရမယ်လို့တော့ကျွန်တော်အနေနဲ့ထင်တယ်ကိုကိုတိုင်းဘယ်လိုမြင်လဲဆိုတော့ဟိုကျွန်တော်အမြင်ပေါ့နော်ဟိုအခုအသင်းလိုက် training တွေမလုပ်သေးဘူးဆိုပေမဲ့လည်းကျွန်တော်အထင်တော့အသင်းတိုင်းကိုသူတို့ဟိုဘယ်လိုတယောက်ချင်းလောက်ကမဲ့ set training တွေပေါ့နော် training program တွေပေးလောက်တယ်နောက်ပြီးဟိုနီးပြနဲ့ကစားသမားတွေနဲ့အများတန်းဟိုဆက်သွယ်မှုရှိလိမ့်မယ်ပေါ့နော်ဒီ training program လေးတွေဟိုကိုပိုင် training လေးတွေပေါ့လောက်ရမယ်ဆိုတော့ဟို message လေးတွေတော့ပေးမယ်ထင်တယ်ကျွန်တော်ထင်တော့ကစားသမားတွေလည်းလောက်မှာပါဘာဖြစ်လို့လဲဆိုတော့ဒီပွဲစဉ်ဇာကလည်းကျွန်တော်တို့သိရတာဆိုလို့ရှိရင်ဟိုနှစ်ပတ်သုံးပတ်လောက်ရှိပြီပေါ့နော်နှစ်ပတ်သုံးပတ်လောက်ရှိပြီတကယ်လို့နီးပြနေပြီးတော့ဟို training မခေါ်သေးဘူးဆိုရင်တော့မှကစားသမားတွေအနေနဲ့ဟိုပွဲကြရင်ကိုတိုင်ကံအားမှာဖြစ်တဲ့အတွက်ပေါ့နော်ဟိုကိုတော့ပြင်ဆင်မှုတွေလောက်ကြလိမ့်မယ်လို့တော့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ professional ကစားသမားတွေဖြစ်နေတော့။ဘာလေးပြောခြင်းလဲဆိုတော့ဟိုဒီကာလမှာပေါ့နော်အကုန်လုံးကြက်တဲကြတယ်ပေါ့အခက်အခဲတွေရှိကြတယ်တော်တော်များများလည်းဒုက္ခရောက်ကြတယ်ပေါ့နော်။ဟိုဒါပေမဲ့ဟိုဒီကယောဂါကြီးကိုတကပါလုံးပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရောအားလုံးဟိုကြော်ဖြတ်နိုင်မယ်လို့ယုံကြည်ပါတယ်ဒီလိုဒါတကပါလုံးတိုင်းတန်နဲ့ဖြစ်တဲ့ကယောဂါဖြစ်တဲ့အတွက်အခက်အခဲတွေတော့ရှိကြတာပေါ့နော်ဒါလေးကိုစိတ်တက်မကြပဲနဲ့တက်နိုင်သလောက်အကောင်းဆုံးဟိုကြိုးစားပြီးတော့ရင်ဆိုင်ကြမယ်ဖြည့်ရှင်းကြမယ်ပေါ့နော်အဲဟိုနိုင်ငံတော်ကချမှတ်ထားတဲ့လမ်းညွှန်မှုတွေပေါ့နော်အဲ့ဒါလေးကိုလည်းလိုက်နာစေခြင်းပါတယ်ဟိုလက်စည်းတာတို့ဟိုမတ်တက်တာတို့အဲလူစုလူဝေးရှောင်ရှားတာတို့ပေါ့နော်အဓိကအဲ့ဒါမျိုးလေးတွေကိုဟိုအခုဟိုယောဂါအနည်းနဲ့များထိန်းချုပ်နိုင်ပြီဆိုပေမဲ့လည်းမပေါ်ဆဖို့ပေါ့နော်ဟိုထပ်ဖြစ်လာလို့ရှိရင်ဟိုဒီစိုးကျိုးတွေကဟိုကိုယ်နိုင်ငံကတိတ်ပြီးအဆင်ပြေတဲ့အထဲမပါတော့ပို့ပြီးတော့ဟိုခံစားရတယ်ဗောနော်ပို့ပြီးတော့နစ်နာတယ်အဲ့လိုမျိုးလေးတွေရှိတဲ့အတွက်အားလုံးဟိုလိုက်နာစေခြင်းပါတယ်ဗောနော်